lemet ဆိုတဲ့တွင်တင်ခြင်းကကြာတော့ဘလို့တွင်တင်ခြင်းမျိုးလဲဆိုတော့သူကလေ့ကျင့်သင်ကြားခြင်းဖြစ်တယ် training ground ဖြစ်တယ်ပညာကိုလက်တွေ့လှုပ်ဆောင်ခြင်းအပြင်ဘုရားကတင်တယ်အဲကြောင့်မို့ဘုရားကကျွန်တော်တို့တင်တဲ့ခါ information ပဲပေးမှာမဟုတ်ဘူး transformation ပေးမှာဘုရားကဣသရေလလူတွေကိုတွင်တင်ပေးတဲ့အခါမှာသူတို့ကိုစစ်အတက်တွေတင်ပေးတယ်သူတို့ကိုဘုရားကအတွေ့အကြုံတွေတိုးထဲမှာလေစေခြင်းအဖြစ်သင်ပေးတယ်ဒါတွေအလုံးကဘုရားသခင်အသွင်သင်ခြင်းတွေဖြစ်တယ်ပို့ပြီးတော့ကောင်းတဲ့လူဖြစ်လာပို့ရန်အတွက်အဒီမှာဗာမရလဲဆိုတော့ဘုရားကဣသရေလလူတွေစစ်မတိုက်တက်မှာစိုးလို့တဲ့စစ်တိုက်တက်ဖို့ရန်အတွက်ယန္တူတွေခြံထားပေးတယ်အဲ့ဒီယန္တူတွေကအကြောင်းမဲ့ကြံနေတာမဟုတ်ဘူးအဲ့ဒီယန္တူတွေကဣသရေလလူတွေစစ်တိုက်တက်ဖို့ရန်အတွက်သင်ပေးယောရှုတို့ဘာလို့ကစစ်တိုက်တက်တယ်လေသူတို့ကစစ်တိုက်တက်တဲ့အမျိုးနွယ်တွေဖြစ်တယ်သူတို့ကနိုင်ငံတစ်ခါတည်းဖျားသခင်ရဲ့ပေးတဲ့ strategy စစ် view ဟာတွေနဲ့တိမ့်ပိုက်ခဲ့တာခါနန်ပြည်ဒါမဲ့အချို့ခါနန်ပြည်ကရောက်ပြီးမှမွေးတဲ့ကလေးတွေကစစ်မတိုက်တော့အဲ့ဖျားကဘာလုပ်ပြီးလဲဆိုအဲ့ဒီသူတွေစစ်တိုက်တက်ဖို့ရန်အတွက်ရန်သူတွေသူတို့စိတ်လွတ်ပေးတယ်တဲ့အာမင်အဟောစရာကောင်းနေကျွန်မတို့ဖျားသည်လက်တွေ့တင်ကြားပေးတဲ့ဖျားဖြစ်တယ်ဒါကြောင့်ကျမတို့ကြုံရတဲ့အရာတွေကအကြောင်းမဲ့ကြုံရတာမဟုတ်ဘူး။ဖခင်ကကျမတို့ကိုသင်ကြားပေးခြင်းလို့ပေးကြုံတာ။ကျမအသက်တာထဲမှာဆိုရင်တော့လူမျိုးတကာနဲ့ကျမလက်တွဲပြီးတော့လို့ကဟာလို့တဲ့အခါမှာယဉ်ကျေးမှုတွေမတူ၊နားလည်မှုတွေလွဲတဲ့အရာတွေရှိရဲ့။ဒါပေမဲ့ဖခင်ကကျမကိုအဲ့ဒီထဲမှာဗာပြစ်။ဆရာကြီးလူတွေကိုအပြစ်မတင်နဲ့။မင်းကလူမျိုးတကာလက်တွဲပြီးဘလို့အလုပ်လုပ်ရလဲဆိုတာသင်ပေးခြင်း။တနေ့မှမင်းရဲ့အသင်းတော်မှာမြန်မာလူမျိုးပဲရှိမှာမဟုတ်နိုင်ငံခြားသားတွေရောက်လာတဲ့အခါသူတို့ရဲ့ယဉ်ကျေးမှုကဘလို့လဲသူတို့ရဲ့အမြင်ကဘလို့ရှိတယ်လဲအဲဒီအားလုံးကမင်းကသင်ပေးခြင်းလို့ဖြစ်တယ်ဘုရားသခင်ကလှပစွာအလုပ်လုပ်နေတယ်ကျမတို့ကညစ်ညူးတဲ့မျက်စိကြီးနဲ့မကြည့်စမ်းပါနဲ့အာမင်ဘုရားသခင်လှပစွာအလုပ်လုပ်နေတာမှန်ကန်စွာနဲ့မြင်ဖို့ရန်အတွက်ဆုံးဖြတ်ပါကျမတို့တိုင်းမှာကျမနာမည်ဖော်ပြခြင်းမခံရဘဲနဲ့ကျမအလုပ်လုပ်လုပ်ပေးလိုက်ရတဲ့အရာတွေအများကြီးရှိတယ်။ဖခင်ကကျမကိုသင်ပေးတယ်ဆရာကြီးကိုယ့်ရဲ့နာမည်အတွက်အလုံးမလုံးဘူး။ဖခင်နာမအတွက်ဖခင်နိုင်ငံတော်အတွက်အကျိုးရှိမယ်ဆိုရင်ကိုယ့်နာမည်ဖော်ပြခြင်းမခံရရင်လည်းလုပ်ပါ။ဒါပေမဲ့မိတ်ဆွေတိလာရတဲ့ကြုံရတဲ့အခါမှာတတ်တောင်းတတ်တာမဖြစ်ဘူး။ဘုရားခင်လက်မှတ်လေ့ကျင့်ခြင်းနဲ့တကွကျမကိုသင်ပေးတာဖြစ်တယ်။